ကမ္ဘာရွှေစိမ်းနှုန်းတအောင်ဆကိုဒေါ်လာ1300နီးပါးအထိမြင့်တက်လာပြီးပြည်ရင်းအခောက်ရွှေစိမ်းနှုန်းဟာလည်းတကြံကာလအပြီးဈေးကွက်ပြန်ဖွင့်တဲ့နေ့မှာ19,000ကျော်အမြင့်ဈေးနဲ့ပြန်ဖွင့်မယ်လို့ခန့်မှန်းထားကြောင်းရေကွက်တိုင်းဒေသကြီးရွှေလုံငန်းရှင်များတင်ကသိရပါဗျ။ကမ္ဘာရွှေစိမ်းနှုန်းဟာဧပြီလ10ရက်နေ့ကတအောင်ဆကို1,154ဒေါ်လာဈေးရှိခဲ့ရာကနေတကြံမတိုင်မီရွှေဈေးကွက်ပိတ်တဲ့နောက်ဆုံးနေ့ဧပြီလ12ရက်နေ့မှာတော့တအောင်ဆကို1,198ဒေါ်လာနီးပါးအထိမြင့်တက်ခဲ့ပါဗျ။ဒီကနေ့ဧပြီလ18ရက်နေ့မနက်ပိုင်းမှာတော့ကမ္ဘာရွှေစင်းတို့ဟာ1,193.90ဒေါ်လာအထိရောက်ရှိခဲ့ပြီးနေ့လယ်ပိုင်းမှာတော့တောင်ဆာကို1,288.88ဒေါ်လာအထိအနည်းငယ်ပြောင်းလဲကျဆင်းခဲ့ပါတယ်။နိုင်ငံတကာကယင်းနှိမ့်မြုံနှံသူတွေဟောင်းအမေရိကန်ကဆီးရီးယားစစ်ပွဲအတွင်းဒေါ်ကြီးတွေပြစ်ခတ်ပြီးဝင်ရောက်ခတ်ပြီးတဲ့နောက်ပိုင်းဧပြီလ17ရက်နေ့နောက်ပိုင်းကလေးကတထုအမပစ္စည်းဖြစ်တဲ့ရွှေအပေါ်မှာပုံမှန်ယင်းနှိမ့်မြုံနှံလာကြပြီးဒါကြောင့်မဲ့ကမ္ဘာရွှေစင်းမြင့်တက်လာခဲ့တာဖြစ်တယ်လို့နိုင်ငံတကာသတင်းတွေကသိရပါတယ်။ဒီလိုမျိုးကမ္ဘာရွှေစင်းမြင့်တက်လာသလိုကမ္ဘာရွှေစင်းနဲ့ထိဆက်လျက်ရှိတဲ့ပြည်တွင်းအခောက်ရွှေစင်းတို့ဟာလည်းဧပြီလ6ရက်နေ့ကအခောက်ရွှေတစ်ကျပ်သားကို19,500ဈေးရှိခဲ့ရကနေဧပြီလ9ရက်နေ့မှာတော့တစ်ကျပ်သားကို19,500ဧပြီလ10ရက်နေ့မှာတစ်ကျပ်သားကို19,200နဲ့ဧပြီလ12ရက်နေ့တစ်ကျပ်မတိုင်မီဈေးကွက်နောက်ဆုံးပိတ်တဲ့နေ့မှာတော့19,100အထိစတင်နေမြင့်တက်ခဲ့တာဖြစ်ပါတယ်။ယခုတစ်ကျပ်ကာလလွန်မြောက်ပြီးရွှေဈေးကွက်ပြန်လည်ဖွင့်တဲ့အချိန်မှာတော့ပြည်ရဲခေါက်ရွှေစင်းတို့ဟာစံချိန်နေစေ19,100အထက်အမြင့်ဈေးနဲ့ပဲဈေးပြန်ဖွင့်မယ်လို့ခန့်မှန်းထားကြောင်းရခိုင်ဒေသကြီးရွှေလုံငန်းရှင်များအသင်းရဲ့အတွင်းရေးမှူးဦးဝင်းမြင့်ကပြောကြားပါဗျ။မင်းတို့ခုနှစ်သိန်းတောင်ပေါ်မှာပဲရှိရယ်။9,000ပေါ်မှာပဲရှိရယ်။လက်တော့မဖွင့်မှာဖွင့်တာကခံမဲမော1,000ကျော်မှာပဲ9,000ကျော်မှာပဲလုံးဖြစ်မှာမဟုတ်ဘူး။ဟုတ်တယ်ထိတ်ဆက်နိုင်မှာလေ။အဲ့အမြင့်ထဲမှာပဲဆက်လက်အရုံးဝင်ဖြစ်သွားမှာနော်။ပြည်ရင်းခေါက်ရွှေစင်းတို့ဟာ2018ခုနှစ်မတ်လ29ရက်နေ့မှာကမ္ဘာရွှေစင်းမြင့်တက်ခဲ့ခြင်းကြောင့်အခောက်ရွှေတစ်ကျပ်သားကို19,500အထိစံချိန်နှင်းဈေးနှုန်းဖြစ်ခဲ့ပေမဲ့ပြီးခဲ့တဲ့2018ခုနှစ်ဧပြီလ12ရက်နေ့မှာတော့19,100အထိမြင့်တက်ခဲ့ပြီးရခိုင်စံချိန်နှင်းဈေးကိုကျော်လွန်ခဲ့တာဖြစ်ပါတယ်။